ဆိုတော့ဒီတစ်ခေါက်မှာတော့ကျွန်တော်ကတော့ဒီ HTML နဲ့ပတ်သက်ပြီး formatting တွေပေါ့နော်ကျွန်တော်ပြောပြီးလို့ပဲ HTML ဒီ lightweight ပေါ့ကဘာနဲ့ဟိုပြားမှာ data တွေပို့လို့ရအောင်ကဘာတနေရာနဲ့တနေရာကြားမှာ data တွေပို့လို့ရအောင်လို့တော့သူက lightweight lightweight ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ bold လောက်တာတို့နော်ဘာလို့ line တစ်ចောင်းချတာကသူတို့ auto မလုပ်ပေးနိုင်ဘူးအဲ့တော့ကျွန်တော်တို့ကဘာလို့ဆိုတော့ formatting tools တွေကိုအသုံးပြုရပါတယ်ကျွန်တော်အဲ့ formatting tool ကိုစပါမယ်39 data လေးကိုယူပြီးတော့ဒီမှာ supply test မှာတင်လိုက်ပါတော့အဲ့တော့ကျွန်တော်ကဒါကို formatting ကိုလုပ်တဲ့အတွက်ကျွန်တော် save အရင်ဆုံးလုပ်ပါမယ်နော်ဆော formatting မအဲ့ဒါကျွန်တော်အဲ့ဒါပေးလိုက်ပါမယ်နော်ကျွန်တော်ဒါကိုမယူတော့ပါကျွန်တော် first တော့ကျွန်တော်တို့ html လေးရပဲကူတော့ပါရပါတယ်okay အဲ့တော့ကျွန်တော်တို့ဟိုလက်တွေ့တုံးလို့ရတဲ့ဥစားတွေမှာဘာကြီးလဲဆိုတော့ကျွန်တော်ကြည့်ရအောင်เนาะလက်တွေ့ကျွန်တော်တို့တုံးနေရပါပြီစာသားတွေကို highlight လုပ်ပါဘိုးလုပ်တယ်ပေါ့เนาะတူတူလေးဖြစ်အောင်လုပ်တယ်နောက်ပြီးတော့ပါဖြစ်စဉ် ideal လေးပေါ့တစောင်းလေးတွေဖြစ်အောင်လုပ်တယ်နောက်ပြီးတော့ဘာလုပ်သေးလဲဆိုတော့နောက်တစ်ခုကဘယ်လိုပြောမလဲဆိုရင်ကျွန်တော်တို့ကနောက်တစ်ခုက strong ပေါ့เนาะ strong ကတော့ဘိုးနဲ့တော့တူတူပဲနောက်တစ်ခုကကျွန်တော်တို့ကဘာလုပ်လို့ဆိုရင်ဟိုစာသားတွေကိုအထူးပြုတယ်ပေါ့ဒီစာသားလေးကဘာလို့ပြောပါပါလဲဆိုရင် site လို့ခေါ်ပါတယ်နောက်တစ်ခုကဘာလို့လုပ်ရမလဲဆိုရင်ကျွန်တော်တို့က app ပေါ့ subscribe လို့ခေါ်တယ်เนาะအောက်မှာရေးတာပေါ့เนาะစာသားဥပမာဆိုရင် base ပေါ့เนาะနေ့ရဲ့ base က3လို့ပါအဲ့မျိုးကြီးဟာရှိတယ်နောက်တစ်ခုကဟို super script ပေါ့เนาะဟို super script ကကြာဘာလို့လဲဆိုတော့သူက bug ပေါ့နေ့ attack ပေါ့နေ့ attack နေ့ပေါ့နေ့ကိုနှစ်ထပ်တင်တာပေါ့เนาะအဲ့မျိုးကြီးလုပ်လို့ရတယ်เนาะဘိုးကျွန်တော်ဒါလေးတွေကို data နဲ့ကျွန်တော်ရေးတယ်h side h နဲ့ပိတ်တယ်အကောင်းဆုံးကနီးလဲရတော့ header ဒီလိုစပြီးတော့ဒီလိုပိတ်လိုက်တာဒီလိုရေးတာတော့ကောင်းဆုံးပဲပြီးတော့မှအแทးကိုဒီလိုရေးလဲရပါတယ်ဒါပေမဲ့ free တော့ဖြစ်ပါတယ်ဒါပေမဲ့အဓိက goal ကတော့ main goal ကတော့သူကတော့ဘယ်လိုလဲဆိုတော့ဟိုအဖွင့်ပိတ်ကိုမမေ့ဘူးပါတယ်ရေးတာတော့ကြိုက်လို့ရေးရတာပါနော် bow က b နဲ့စပါတယ် bow ရဲ့အတိုးက b ပေါ့နော်ကျွန်တော် this is bow လို့ရေးလိုက်ဟုတ်ပြီလား ideal လေးကြတော့သူကတော့ i နဲ့စပါတယ် i ပါပဲ ideal လေးရဲ့အတူပါလေ i ပေါ့ i နဲ့စရတဲ့ချက်ချင်း i နဲ့ပိတ်လိုက်တာကျွန်တော်တို့ကဒီလိုရေးလို့ရတာလေဟုတ်ပါနော် site ကြတော့သူကကြတော့ဘာနဲ့သွားတူလဲဆိုတော့ကျွန်တော်ကစာသားတွေကိုအထူးပြုတာဖြစ်တယ်ပါဥပမာဆိုကျွန်တော်တို့နော်ဒီတော့မြင်လိုက်ရင်တော့သဘောပေါက်သွားလိမ့်မယ်ထင်တယ်နော်သိပ်ခတ်ပါအောင်နော် this is အော်ကျွန်တော်စကားပြောတဲ့ပုံစံလေးပဲနော် and ဒီ step ပေါ့နော်သူကပြောတယ်ပေါ့နော်အဲ electricity ပေါ့ဆိုရင် will be good ပေါ့ဆက်ပါတော့ဒါရေးရင်းပြောနော်အဲ့တော့ကျွန်တော် site ဆိုတဲ့ပုံစံပေါ့နော်သူကတော့ပြောပါတယ်ဒီဝင်ကြီးကတော့ဒါလေးပြောပါတယ်ပေါ့ electricity ကြီးอ่ะဟို24နာရီနော်9ရက်ရမလို့ပြောသွားတယ်ပေါ့အဲ့လေလောဆယ်ကျွန်တော်ဘာလို့ကြောအဲ့လေးကိုကျွန်တော် run ကြည့်အောင်နော်ခုနဟာလေး register လုပ်လိုက်ကြပါโอเคอ่ะแล้วเราจะเอาเฉยๆเราก็ budget ဆိုရင်ဒီ formatting exercise ကိုကျွန်တော်ဖွင့်ကြည့်မယ်ဆိုလို့ရှင်ကျွန်တော်ပြိတ်တယ်ပါအဲ့တော့တော့ဆိုရင်ကျွန်တော်ဘိုးပေါ့နော်ဘိုးဆိုရင်သူကထူထူလေးဖြစ်သွားတယ်โอเคဘိုးဆိုတော့ကျွန်တော်ကမမြင်သေးဘူးဗျအဲ့တော့ကျွန်တော်အပြင်မှာ normal test ကိုတော့ထည့်လိုက်တယ်ပြီးတော့ break challenge ကြည့်တာတက်လာဒါက normal test ဒါဘိုးဘိုးကနည်းနည်းလေးပို့ပြီးတော့ဟိုဖြစ်တယ်ပေါ့နော်နောက်တစ်ခုကဘိုးနဲ့တူတာနောက်တစ်ခုကဘာရှိတယ်ဆိုတော့ strong ပေါ့เอสรอลเนี่ยปูเนี่ยเนเน่ตูเลยป่ะตะบอตะบาว่าตัวตัวจะสตรองมาสตรองเนี่ยสายก็โดดนี่จะเอาสร้างจังสตรองเลยสตรองจ้ะติดล่ะเนเน่เลอ้าปูชื่อปုံสันนี้ปอกแล้วสอไอเดลิกจ้ะมาไตเดลิกก็ตีตาไอเดลิกก็ท้องสันได้ส่องมาเนาะสอไซก็จ้ะตัวมาจีเจอตัวผิดต่อดิว่าဖြစ်နေကျွန်တော်ကတော့ဟိုကလုတ်လိုက်ပါမယ်ကျွန်တော်ကတော့ဒီမှာ site ရောရေးလိုက်ပါအဲ့ဒါ site ကတော်တော်လေးကိုတင်းတင်းချာချာဖြစ်သွားပါတယ်အဲ့တော့ကျွန်တော် test တွေညောလိုက်မယ်သူညောလိုက်မယ်ရော test တွေကြားထဲမှာညောထည့်လိုက်မယ် magazine တို့ကြားနေတို့မှာအသုံးတက်ပါအဲ့တော့ဒါလေးကိုကြည့်ကြည့်အောင်နော်အဲ့တော့အဲ့နော်သူဒီနားနေမှာပြောင်းပါအဲ့ဒါစာလုံးစောင်းလည်းဖြစ်သွားတယ်။ဒါပေမဲ့ဒီမှာတော့တိတ်မသိတာပါဘူး။ဒါပေမဲ့တော်တော်လေးကိုသုံးတယ်ပါ။
这个，就那那里稀烂搞嘛的，这外头代表这种大的个别过来。所以哪里嘛哩？在哪里嘛？不管你啊，标哪里嘛？哪里有对路的？别都比亚里那差嘞。ตลอดเลี้ยวตีตาไว้เนี่ยดูตัวสาวเลยนี่สกายเปลี่ยวเลยปงกันนี่ตามหมดเลยทูบิวตาเลยปงกันนี่เปล่าแล้วทุกคนจะรู้ subscribe ป่ะ subscribe จะจะเอาจีอ่ะไอ้ตัวจะรู้ subscribe ก็จะรู้ยี่แบบ subscribe ก็จะรู้ยี่แบบไอ้ตัวเนี่ยป่ะเนี่ยเย่ sub ป่ะตัวเย่ base ป่ะเนี่ยเนี่ยจะจะ base ต้องรู้รู้แล้ว sub รู้รู้แล้วจะเอาจีอ่ะใช่ป่ะเอาไปยี่เปล่าเอายาวได้ยังเอาจีdale kaung nen tat wa auk ja da ni ye base ko tong pyo jin la super script ja ai dai ma ba ni ye tat paw na ni na tat paw super sub paw super script sub so ni ye na tat ni ni na tat ni paw ni ko ni le power tin na au sa jo ji aအပေါ်တက်တာနော်အဲ့မျိုးကြီးဆိုကျွန်တော်တင်ချာနဲ့ပတ်သက်တဲ့ဟာဒီပြတဲ့နေမှာအသုံးတည်ပါတယ်နောက်ပြတော့ကျွန်တော်လိမ့်စာတွေပေါ့နော်ကျွန်တော်လိမ့်စာပေါ့လိမ့်စာအထည်မယ် address ကျွန်တော်ဒါကောင်းစင်ကိုပြီးတော့ heading တုံးတာပါအဲ့တော့ကျွန်တော်ကဒါကိုထည့်မယ်ပေါ့နော်အေးဒီဒီကျွန်တော်တို့ရဲ့ဒီမြန်မာ web solution address တွေပါဆိုတော့ဒါကတော့ apt2 ပေါ့နော် type နဲ့300 net 0 area ပတ်စံတာပေါ့ဒီနေရာကျွန်တော်ဒီနေရာကျွန်တော် admin contact academy ဟာ email ပါ yama web solutions stock ပါအဲ့မျိုးလေးကျွန်တော် address နဲ့ထည့်ကြည့်ပါ address ကသူ address နဲ့တက်ဆိုင်တဲ့ဟာလေးပေါ့နော်ဒီလိုပုံစံလေးတစောင်းလေးနဲ့ဖော်ပြလေးပါဆိုတော့တော်တော်လေးကောင်းပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့နောက်တည်နေတာ center ပေါ့စာသုံးတဲ့ center ကောင်းရင် center ဆိုရင်သူ center နဲ့ပြီးပါတယ်စာသားတွေအလင်းပေါ့နော်ဒါလေးကိုကျွန်တော်လုပ်လိုက်ဒါကျွန်တော် copy ထုတ်လိုက်ပါဆိုတော့ this is center ဒီတိုင်းရေးလိုက်ทำเนี่ยครับเซ็นเตอร์ဆိုရင်ပါဖြစ်သွားမယ်ကြည်အောင်ဆက်တာဆိုသူကစာသားတွေကဒီလိုအလေရောက်သွားပါတယ်အဲ့တော့ကျွန်တော်နည်းနည်းချောင်းကျွန်တော် header ထည့်တယ်ဆိုအဲ့တော့ center ကိုကျွန်တော်ကြည်ကြည်အောင်အဲ့တော့စာသားတွေကအလေရောက်သွားချေရအောင်CSS เนี่ยโลโก้เนี่ยเนาะดา CSS ตึกไม่คิดซ่าเลยนะเซ็นเตอร์เราเราต้องเอาเลยป่ะนะต่อပြီးတော့ก้าวหน้าเลยရှိပါတယ်นะตัวก็บาเลยဆို small ป่ะ small ရှိပါတယ်ဆို heading เนี่ย small เนี่ยปัดไปจนยีပြอ่ะไปเพียงนะเออแล้ว small ได้แท้ป่ะအဲ့တော့ small text တွေကိုကြည့်ကြည့်အောင်ဆိုတော့ဒီလိုပုံမှန်တဲ့သေးတာကိုတွေ့ရပါဘူးပေါ်ကတဲ့သေးဒီကတဲ့တော့သေးသွားတယ်ပေါ့နော်အဲ့မျိုးလေးပေါ့အဲ့ဒါလေးတုံးလို့ရတယ်နောက်တစ်ခါကျတော့သူတိတ်ကိုအတုံးဝင်တာ block out ပေါ့ block out ဆိုတာဒီအထူးပြူတာ highlight ပေါ့ highlight ကျွန်တော်တို့က block out ပေါ့နော် block out ဆိုတော့ကုတ်လောက်တာပေါ့နော်ဒီဘယ်ဟာတွေကအထူးပြူထားရမှာနော်ဆိုတော့ဥပမာဖြစ်စင်အာเออตะจองอ่ะตะคูบ่เปียโลโก้อุมาเปียဆိုရင်ဒါဟိုဒီเนาะတစ်ထွက်လိုက်တဲ့ဥပဒေတဲ့မှာဟိုอ่ะဗောเนาะဟိုအခွန်နေရှော့ပေးမဲ့ကိစ္စပါတယ်ဗောเนาะအဲ့အမျိုးတွေဗောအဲ့အမျိုးဆိုလို့ရှိရင် block out လေးအဲ့အမျိုးတွေဆိုရင် block out ကိုကြည့်လို့ချင်း auto သူကသူကဟို tab ကို index ကို auto ခေါ်ပြီးတော့ပါတယ်ဒ
now we got to deal with MBSP. I don't know who MBSP is. MBSP is just a little easy. I don't know how to do it. Number space. I don't this is blue and US. I don't know and what's you to do UI. N percent and B S people to do UI. So some like them are really the data. Charlie on. Lowly UI. I will out here. I don't know. Yeah. Don't the name is space the chawa be that do you have? I don't dare. Cha. အများကြီးတော့ရှိပါတယ်တကယ်တမ်းအဲ့လိုတေချာလေးလာမယ်ဆိုတော့လေအများကြီးတော့ရှိတယ်ဒါပေမဲ့ဒါကတော့တော်တော်လေးကိုအတုံးများတဲ့အထဲပါနော်အားလုံးအဆင်ပြေကြပါကျေးဇူးတင်ပါတယ်နော်